Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မန်တန်ကြားနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုမော်ဖြစ်ပါတယ်ညီမဒီနေ့ပြပြီးတော့မှာတော့ Microsoft Word 2013ထဲမှာမိုးကော်လန် Android Cat Option ကြောင်းလေးပြပြီးတော့မှာဖြစ်ပါတယ်ဒီကောင်လေးကိုပြောပြခင်မှာအရင်ဆုံးဒီကောင်ကိုအရင်ဆုံး delete လုပ်လိုက်မယ်လုပ်ပြီးတော့ရှင်တော့ site အတွက်အရင်ဆုံးထပ်ယူပါမယ်ထပ်ယူမယ်ဆိုလို့ရှိရင်ကဘုတ်ပွား control enter နဲ့လည်း site ယူလို့ရတယ်ဒါမှမဟုတ်ရင် control နဲ့နောက်ပြန်ဆုပ်ပြီးတော့ချိန်ဒီနေရာလေးကနေပြီးတော့ page layout ဆိုပြီးတော့ layout ထဲကနေပြီးတော့လည်း size ယူလို့ရပါတယ်ဒီနေရာလေးမှာ size ဆိုပြီးတော့ size ကိုကပဲဘယ်လို size ပုံစံမျိုးလိုချင်တဲ့ size လေးကိုနှိပ်လိုက်ရုံပါပဲဒီမှာ size လေးရလာပြီဆိုလို့ရှိရင်ဒီ size ကိုကအလျားလိုက်လိုချင်တာဒါမှမဟုတ် down လိုက်လိုချင်တာပုံစံမျိုးရွေးပေးလို့ရပါတယ်ဒီနေရာလေးမှာ orientation မှာdown လိုက်လိုချင်နေဆိုလို့ရှိရင် portrait ရွေးပြရမှာဖြစ်ပါတယ်အလျားလိုက်လိုချင်နေဆိုလို့ရှိရင်တော့ landscape ကိုရွေးပြလိုက်ပါရွေးပြလာပြီဆိုလို့ရှိရင်ဒီကလေးကိုစာရွက်ကိုဒေါင်းလိုက်ယူမလားလျှားယူမှာကြောင့်ကိုယ့်ဘာကိုရွေးချယ်လို့ရပါတယ်ညီမကတော့အလျှားလိုက်လေးတော့မှမလို့ lens ကိုရွေးလိုက်ပါတယ်ရွေးပြီးတော့ရှင်ဒီနေရာလေးကိုကဒီကောင်ပုံလေးကိုချက်ကျင်တယ်ဆိုလို့ရှိရင်ဒီမှာဆုံးမလေးကနေပြီးတော့နည်းနည်းချက်ပေးလို့ရပါတယ်နည်းနည်းစီချက်ပေးလိုက်မယ်ချက်ပြီးတော့ရှင်ကိုကဒီကောင်ကိုမချက်ဘူးနောက်တစ်ခါပြန်ပြီးဆုပ်ကျင်တယ်ဆိုတော့မျိုးဆုပ်ပေးလိုက်ပါဆုပ်ပြီးတော့ရှင်ကော်လန်ထည့်မှာပေါ့နော်ကော်လန်ထည့်မယ်ဆိုလို့အရင်ဆုံးဒီကောင်မထည့်ခင် insert ထဲကနေပြီးတော့ပုံလေးတောက်ယူပါမယ် insert ထဲကနေပြီးတော့ picture ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်ဒီဟာလို့မြည်ဝင်တဲ့ခါလဲကိုက PD Word document နဲ့တင်ထားရဆိုရင်ဒီကောင်ခဏခောက်ထားလိုက်မယ်ခောက်ထားပြီးတော့ရှင် this PC ရဲ့ဝင်ပါမယ်ဝင်ပြီးတော့ရှင်ဒီကောင်ပုံယူမယ်မြည်မဲ့ဟာကိုကလေးနှစ်ချက်နှိပ်လိုက်ပါနှိပ်ဖွင့်လိုက်ပြီဆိုတာနဲ့ဒီကောင်တော့ခါလဲMicrosoft Word ထဲဝင်သွားဖြစ်ပါတယ်ဝင်သွားပြီဆိုလို့ရှိရင်ဒီညာလေးမှာစာရွက်ကို landscape လုပ်လိုက်မယ် landscape လုပ်မယ်ဆိုလို့ရှိရင်တော့ page layout ထဲဝင်လိုက်ပါဝင်ပြီးတော့ရှင် orientation မှာ landscape ကိုရွေးပြလိုက်ပါရွေးပြလိုက်ဆိုရင်တော့အလျားလိုက်လေးဖြစ်သွားပါပြီဒီဟာလေးကိုဒီစာလုံးကိုဖက်အရင်ဆုံးကိုကဒီဟာလေးပဲတုံးမှမလို့ဒီအောက်ကဟာမလို့တဲ့ဒီကောင်လေးကို sorry control နဲ့နောက်ပြန်ဆုပ်ပြီးသွားရှင်တော့အရင်ဆုံး select မှတ်ပြီးတော့ delete လုပ်လိုက်ပါမယ်ပြတ်သွားပြီဆိုလို့ရှိရင်ဒီကောင်ကိုခွဲမယ်တည်င်းစာရွက်တွေလုပ်တဲ့ခါမှာလဲကနေပြီးမြင်းကြောင်းလေးခွဲတယ်မျိုးခွဲပါမယ်ခွဲမယ်ဆိုလို့ရှိရင်ဒီမှာ column လေးကိုဝင်လိုက်ပါဝင်ပြီးတော့ချက်ကိုကဘယ်နှခုလုံးမှာလဲနှစ်ခုလုံးမယ်ဆိုနှစ်ခုနှိပ်လိုက်2ဆိုရင်တော့နှစ်ချက်လေးခွဲပြီးတော့ဖြစ်ပါတယ်ဒါလို့ဒီခါလေးကို control နဲ့နောက်ပြန်ဆုပ်လိုက်မယ်ဆုပ်ပြီးတော့ရှင်တော့အကုန်လုံး select မှတ်လိုက်ပါမှတ်ပြီးတော့ရှင် home bar လေးကိုလာလိုက်မယ်လာပြီးတော့ရှင် home bar ကနေပြီးတော့ဒီကောင်လေးကိုစာလုံးကိုနည်းနည်းသေးပေးလိုက်ပါမယ်စာလုံး site ကိုသေးပြီးတော့ရှင်တော့ page layout ထဲကိုလာလိုက်ပါလာပြီးတော့ရှင် column 2ကိုနှိပ်လိုက်ဒါကြောင့်စာလုံး site သေးတဲ့အတွက်ကိုက2လို့ရေးလိုက်တဲ့အခါမှာဒီမှာဆက်လောက်လေးပဲသူကလုပ်ပြပြီးတော့ဖြစ်ပါတယ်ဒီကောင်ကိုစာလုံး site ကိုနည်းနည်းကြည့်ပေးလိုက်မယ်ဒီဆက်လောက်ထားပြီးတော့ရှင် page layout ထဲဝင်ပါမယ်2ဆိုရင်ဒီမှာနှစ်ခုလေးခွဲပေးတော့ဖြစ်ပါတယ်နောက်တစ်ခုကိုက3အထိလိုချင်တယ်ဆိုလို့ရှိရင် column ထဲကနေပြီးတော့3ကိုနှိပ်ပေးလိုက်ပါမိလိုချင်တဲ့လောက်ပုံစံလေးကိုယူပေးလို့ရပါတယ်ယူပြီးတော့ရှင်ကိုကအလဲကနေမိုးကော်လန်ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ရှင်တော့ညမှာ3ဆိုပြီးရေးထားပါတယ်ရေးပြီးတော့ရှင်တော့ဒီကောင်ကို okay နှိပ်ပေးလိုက်မယ်နှိပ်ပြီးတော့ရှင်ဒီပုံစံမျိုးလေးရပါတယ်ရပြီဆိုလို့ရှိရင် control နဲ့နောက်ပြန်ဆုပ်ကြည့်လိုက်မယ်ရှေ့ပြီးတော့ဆုပ်ပြီးတော့ဆိုလို့ရှိရင်တော့ column လေးကိုပြန်ဝင်မယ်ဝင်ပြီးတော့ရှင်မိုးကော်လန်ဆိုတဲ့နေရာလေးမှာ number of column ဘယ်နှခုထားမှလဲထားမဲ့ဟာကိုရေးပြလိုက်ပါကိုက3ခုထားမှလား2ခုထားမှလားဆိုပြီးရေးပြလိုက်မယ်3ရေးပြလိုက်မယ်ရေးပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်ဒီလိုပုံစံလေးရလာပြီဒီမျိုးမိုးကော်လန်ကနေပြီးတော့လုပ်ပေးလို့ရတယ်လို့ဒီမှာ1 2 3ဆိုပြီးတော့ဒီညာလေးကနေပြီးတော့လုပ်ပေးလို့ရပါတယ်တကယ်လို့ဒီဟာကိုအလဲကနေပြီးတော့မြင်းချောင်းလေးဖြတ်ချင်တယ်ဆိုလို့ရှိရင်တော့
ကော်လန်ထဲကနေပြီးတော့မိုးကော်လန် live video ကိုအမှန်ချစ်ပြရမှာဖြစ်ပါတယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါနှိပ်လိုက်ပြီဆိုတာနဲ့သူကမြင်းချောင်းလေးလုပ်ပေးတော့ဖြစ်ပါတယ်ဒါကြောင့်မိုးကော်လန်လေးလုပ်တဲ့နည်းလည်းပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကကြတော့ drag option အရင်ဆုံးကိုလုံးမဲ့ဟာလေးကို select မှတ်ပဲနဲ့တခါဒီမှာ insert ထဲဝင်လိုက်မယ်ဝင်ပြီးတော့ရှင်တော့ drag option ဆိုပြီးတော့ပေါ်လာတယ်ကလစ်ချပြီးတော့မိမိလုံးမဲ့နေရာကို select မှတ်လိုက်ပါမှတ်ပြီးတော့ရှင်တော့ insert ထဲကနေပြီးတော့ drag ထဲမှာမိကျန်တဲ့တက်ပုံစံကိုလုပ်ပြီးလို့ရပါတယ်နောက်တစ်ခု select မှတ်လိုက်မယ်အဲ့ဆွဲဟာလေးကို select မှတ်လိုက်မယ်မှတ်ပြီးတော့ရှင်တော့ drag ထဲမှာcontrol နဲ့နောက်ပြန်ဆုပ်လိုက်ပါဆုပ်ပြီးတော့ရှင်တော့မြင်းကြောင်းလေးပြန်တက်လိုက်မယ် page လေးရောက်ထဲကနေပြီးတော့ column ဆိုပြီးတော့မိုး column line video မှာအမှန်ချစ်လိုက်ပါချစ်ပြီးတော့ရှင် okay ကိုနှိပ်ပြလိုက်ပါinsert ထဲကနေပြီးတော့ဒီကောင်လေးကိုလုပ်ကြည့်လိုက်မယ်drop ကိုရေးပြလိုက်ပါမယ်ဒီမျိုး insert ထဲကနေပြီးတော့လုပ်လို့ရတယ်လို့ home bar ထဲကနေပြီးတော့လည်းလုပ်လို့ရပါတယ် control နဲ့နောက်ပြန်ဆုပ်ပြလိုက်ပါဆုပ်ပြီးတော့ရှင် home bar လေးကိုလာလိုက်ပါမယ်လာပြီးတော့ရှင်ကိုက select မှတ်လိုက်မယ်မှတ်ပြီးထားတဲ့နေရာလေးကိုမှာအကြီးအသေးလုပ်ပြီးလို့ရပါတယ်ဒါကြောင့် home ထဲကနေပြီးတော့ drag ပုံစံမျိုးလေးစာလုံးဆက်ကိုကြည့်ပြလိုက်ရင်ပဲရပါတယ်ဒီမှာ color ထည့်မယ်ဆိုရင်လည်း color ထည့်ပြီးလို့ရတယ်တစ်ခုလုံး color ထည့်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီကောင်ကိုအရင်ဆုံး select မှတ်ပြီးတော့ drag option လုပ်လိုက်မယ် select မှတ်ပြီးတော့ရှင် insert ထဲမှာ drag လုပ်ပြီးတော့ဒီကောင်လေးကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်ဒီကောင်အကုန်လုံးကို select မှတ်ပြီးတော့တစ်ခုကို select ရင်မှတ်လိုက်မယ်မှတ်ပြီးတော့ရှင် color ထည့်မယ်ဒီ color လေးထည့်လိုက်မယ်နောက်တစ်ခု color ထည့်မယ်ဆိုရင်နောက်တစ်ခုကိုလည်း select မှတ်လိုက်ပါဒီမျိုး box လေးရနေပြီးတော့လည်း color ထည့်ပေးလို့ရပါတယ်select မှတ်တဲ့နေရာလေးကိုပဲသူက color ထည့်ပေးတော့မှာဖြစ်ပါတယ်ဒီမှာ color အနီရောင်လေးထည့်လိုက်မယ်မြားလေးတွေကိုထည့်ပြီးတော့ရှင်တော့ဒီကောင်လေးကိုကတိတ်ထားခြင်းနဲ့ဆိုလို့ရှိရင်တော့ file ကနေပြီးတော့ save ကိုနှိပ်ပေးလိုက်ပါdrag option ဆိုပြီးမှတ်ပေးလိုက်မယ် more column and drag option ပြီးတော့ရှင်တော့ save ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်ဒီနေရာလေးမှာ more column နဲ့ drag option လေးကိုလုပ်တတ်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြိုက်နေတဲ့ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါအောင်ကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်